တနေ့ကိုတစ်ထောင်လောက်ကတော့ပုံမှန်ငွေရှိတယ်ဒီတဲ့ပူမိုက်တယ်အဲ့ဒါနဲ့ပဲချွေတာပြီးစားရတာပဲတစ်ခါတည်းကြားလို့ရှိရင်2000လောက်တော့ရတာပါအဲ့ဒါပါလို့ပတ်စံလေး300ပဲရှိတယ်ဈေးသွားတော့မိုက်လေးခလေးတော့စားဖို့တည်းဆိုပဲပြုတ်လို့သွားဝယ်တာပေါ့ဒီ300လေးပဲရှိတယ်လို့မိုက်စိတ်တယ်တော်တော်လေးမမြင်တာအဲ့ဒါနဲ့မိုက်ထွက်လက်ထွက်သွားတော့တော်တော်သေးလမ်းမလေးအဲ့9လိုက်ခွဲပဲရှိသေးတယ်မိုက်ပစံ1000လေးကောက်ရလို့မိုင်းမလေးတော်တော်လေးဝမ်းသာတာအဲ့နမှာထိုင်ငိုပြလိုက်တာမိုင်းသေးလားတော်တော်မှစိတ်မကောင်းဘူးတော်တော်ဖြစ်တာသိလားအဲ့နဲ့ခလေးအတွက်မိုင်းကြက်သားလေးဝယ်လာပြီးတော့ကြက်သားလေးသူ့လိုအပြုတ်ချောပြီးသူမစားလားတော့ကြာပြီမိုင်းနာမည်မိုင်းနော်ဝင်ဟွာအင်းစိန်ကန္နာဘောတတာအင်းစိန်ကန္နာမှာနေတယ်မိုင်းရဘယ်တော့ရှိွာလမ်းမှာနေတယ်အခုသားလေးနဲ့သမီးလေးနှစ်ယောက်ရှိရလေဟိုဘိုက်ထဲကကလေးကတော့နောက်မှမွေးမှဆိုမသိအခုကလေးတွေအတွက်ကိုမိုင်းရစားဖို့တောက်ဖို့တက်ကိုတော့လုံးမနေရတာဘောအဓိကသားနဲ့သမီးအတွက်ပါပဲမိုင်းတွေကိုတော့မိုင်းမကြည့်ဘူးသူတို့စားဖို့ရည်ကြီးရလေအခုရှာကျွေးနေတော့အခုလောဆယ်မှာတော့ပတ်စံတော့ပုံမှန်တော့မရှိဘူးမိုင်းရတနေ့2000လောက်တော့ရတာဘောထားတစ်ခါကျရင်1500တစ်ခါကျရင်1000လောက်ပဲရှိအဲ့ဒါတွေပဲချူတာပြီးတုံးနေရတာပေါ့အဲ့ဘလုံကောက်တာလေးနဲ့ပဲဒါလေးပဲအပြူစားနေတာပြီးရင်အဲ့ထင်းသီးလေးတွေရောင်းတာလေးပေါ့နော်ဒါလေးကြောင့်နည်းနည်းလေးအိမ်ဒီမပြောက်ဘူးတောင်းရတယ်ပေါ့ဆိုပြီးအဲ့လိုမျိုးလေးလောက်တာပါမိုင်းအစီစဉ်လေးချပြီးတော့ဟိုဟာဘလုံစလုံးတော့ကောက်တော့ကြာအမြဲတစေကြာလူကောက်တဲ့လူကြီးအများကြီးကြာမိုင်းလည်းမရဘူးလေနှစ်ရက်သုံးရက်မှ3-4000ရတာဆိုတော့အဲ့တခါတရံမှာကြာတော့အဝတ်လေးပါသေးသွားလျှော်တယ်အဲ့ဒါကြာတော့တရက်ကို9000ရတယ်ဆိုတော့လေသွားပြောတာပေါ့လေဒါပေမဲ့လမ်းလျှောက်ပြီးတော့သွားရတယ်နဲ့ပင်မန်းတာပေါ့ဟိုကားနဲ့ကြာတော့မသွားရဲတော့ကလေးနှစ်ယောက်နဲ့ခြေရတာနဲ့ဘာလဲဆိုတော့လေတနေ့ကို1000လောက်ကတော့ပုံမှန်ငွေရှိတယ်ဒီတဲ့ပူမိုက်တယ်အဲ့ဒါနဲ့ပဲချွေတာပြီးစားရတာပဲတခါတည်းကြာလို့ရှိရင်2000လောက်တော့ရတာပါအဲ့လားပါစံဝယ်တာနဲ့ဗာနဲ့တခါကြာလို့လည်းပြေပေါ့ဟိုပါပြစံလည်း4000လောက်ပြေးရတယ်စံနှလုံးဆိုတော့2000လေးမိုက်နှလုံးဆိုတော့2ရက်စားရတယ်တနေ့တစ်လုံးပဲပေါ့မိုက်နဲ့လည်းရမ်းမဖြစ်ဘာမှမဖြစ်ပဲနဲ့သူကတမိုင်းမှာသွားနေအောင်ပဲတဲ့3-4ရက်လောက်သွားနေအောင်ပဲအေးအေးသွားနေဆိုသွားလိုက်တာရဲပေါင်းတယ်တစ်ခေါက်သွားလိုက်တယ်ပထမဆုံးသွားလိုက်ပြီးတော့ပြန်လာတော့မိုက်ပြေးလိုက်တယ်လို့ဆိုတာမပါလားမပါလားတော့လက်စပြေကွာလဲဆိုအမှနာရေးရှိလို့တဖဲရဲတယ်ကုံသွားတယ်တဲ့သူရောမိုင်းကိုလိမ်ပြီးတော့သူကပြောတယ်အဲ့နဲ့မိုင်းသမီးလေးနှခွင်းလေးကိုယူသွားတယ်အဲ့သမီးရတဲ့နှခွင်းရလည်းပျောက်သွားမယ်တဲ့အဲ့နှခွင်းကိုလည်းပေါင်းပြီးတော့လက်စုပ်ကိုပြန်ထုတ်ပြန်ကြောက်ဝစ်ထားမယ်တဲ့တို့သူအရင်နဲ့ဝစ်နေကြတယ်ဘောလို့တိတ်ခါကြတယ်ပညာပေါ့နော်အေးအေးအဲ့ဆိုလည်းဝစ်ဘောကိုနောက်မှပဲသမီးလို့ပြန်ရွေးပေးမယ်ပတ်စံစုပြောဆိုအဲ့နဲ့သူပြအဲ့နေ့ကသွားလိုက်တယ်အဲ့နေ့ကလာပြေးနေအတင်းပဲသူကလည်းဒီနေ့လာပြေးနေပဲမှမသွားပါနဲ့ဟဲ့ငါတို့သားမီးလေးလိုက်ဖို့ပေးပါလားလို့ပညာလေးပါလေးခလေးတွေမသွားအောင်ပြင်ဦးလဲဆိုတော့အဲ့ဒါကိုမရဘူးသူကအသေးတန်သွားရတာဘာလို့ရေးကြည့်နေမှမသိဘူးအဲ့နဲ့သွားလဲသွားပြီးတော့နောက်နေ့လည်းကြာရောတစ်ခေါက်ပြန်လာတယ်နက်ပြန်တော့ပြန်လာပြီးတော့မိုင်းတို့ပတ်စံနဲ့နှစ်သိန်းပေးတယ်ပြီးတော့ရှိရင်တဲ့ဟိုမားတဲ့မော်တာဘိန်းရောက်နေတယ်သွားယူရမယ်တဲ့ကလားတို့ဒီမှာလဲဆိုရောအဲ့ဒါနဲ့သွားယူမယ်ဆိုအေးအေးပေါ့သူပတ်စံမရထုတ်ပေးတော့ပတ်စံမပြေဘူးဆိုခလေးစုဘူးတဲ့နေမိုင်းထထုတ်ပေးတာခလေးမွေးနေလို့ဘူးတဲ့မိုင်းထားတာပတ်စံစုဘူးနေတယ်အဲ့ဒါပဲထထုတ်ပေးတယ်နှစ်သိန်းယူရတယ်ပြီးတော့အဲ့မိုင်းမစီတပစီပါရတယ်မိုင်းစပိန်ယူရပြီးတော့ယူရပြီးတော့အဲ့နေသွားလိုက်တာပေါ်မလာတော့အဲ့ဒါညနေလောက်ကျတော့မိုင်းဖုံးဆက်တယ်သူများဖုံးတယ်ဟွာလို့ဟုတ်ကြရဲ့လို့နင်ပတ်စံယူသွားအကုန်လုံးကုန်ပြီတော့လို့အိမ်မလို့ကလေးမကိုးတော့ဘာမှမရှိဘူးနင်ဘာစကားကြီးပြောနေတာဘာညာဆိုဩငါ့ကိုသူများကရှေ့မို့လို့ပဲသူပြောရလားမသိဘူးဗောနော်ဖုန်းကစပီကာဖွင့်လာလို့များလားမသိဘူးဩအေးပါညာရဲ့ငါတောက်မှမှာတဲ့ငါတရားလာမှပြောတော့မယ်ဗောကိုကတော့အဲ့လိုမျိုးပေါ့မိုင်းကမထင်တော့ဘူးလေပြီးတော့လဲသူကအခုမောင်ညီမလေးစဉ်းစားကြည့်လေမိုင်းနဲ့ချစ်လို့ကြက်လို့ယူထားရလေယူထားပြီးတော့မိုင်းတို့ဒီလိုကလေးလည်းရနေပြီသူလိုလန်းလန်းနဲ့မိုင်းကိုဆေးကန်းနဲ့ပိုင်လိုက်ပြပြီးကလေးရအောင်ယူထားတာဆေးရုံဆေးကန်းနဲ့လိုက်ပြပြီသူကိုယ်တိုင်အထက်ဆောင်းနေပိုင်ရိုက်တာဆက်လိုက်ပြပြီတော့ယူထားပြီးတော့မှအခုကြမှာဘာဖြစ်လဲဆိုတော့ဟိုအဲ့နေရဆိုလို့ရှိရင်မိုင်းတွေတော်တော်လေးစိတ်ထဲမကောင်းသေးလားဩလို့ညီမလေးစဉ်းစားကြည့်ကိုယ်ဝယ်ထားတဲ့ကိုယ်ဆက်ပိန်းပုံမှာသူများမိမတယောက်နဲ့ဖက်ပြီးတော့သွားရတယ်ဆိုမိုင်းကြီးရင်ထဲမှာဘလောက်ထိခံစားရလဲစဉ်းစားကြည့်လေတကယ်ကိုချစ်လို့ယူထားတဲ့ယောက်ျားလေဟုတ်တယ်မလားအဲ့တော့ရေးစစ်စစ်နဲ့လှုပ်သွားတာမိုင်းပြီးသွားလို့ရှိရင်သူကမယားကြီးကအဲ့မရင်ကဲကနေပါလာတဲ့တာဟိုလည်းမင်္ဂလာဆောင်ပေးတယ်ပြီးတော့သူ့သမီးသူကလည်း73နှစ်74နှစ်လောက်ရှိနေပြီမိုင်းပြောတာအသားကြီးသမီးကြီးပါနေဟာသူအဲ့ဒီနှစ်ယောက်ကိုကြာသွားလှုပ်ကျွေးနေမိုင်းဒီကလေးလေးတွေဘာမှမပြောတတ်မဆိုတတ်တဲ့ကလေးတွေမှာဘာဖြစ်ရှိလို့လဲမိုင်းပြောတာမိုင်းရောသူ့ကိုဘာတွေလုံနေလို့လဲဟုတ်လားမိုင်းလောင်းကစားတွေလုံနေလားဖဲရိုက်နေလားနှလုံးထိုးလားဘာလုံလဲကြိုက်တဲ့ဟာကိုပြောမိုင်းမှာဘာမှလုံတာမရှိဘူးကြိုက်တဲ့နေရာနဲ့မိုင်းကြိုက်တယ်လို့ညှိုးထိုးလိုက်ရတယ်အရင်လည်းမတောက်တတ်ဘူးမိုင်းအဲ့ဒါတခုတော့မိုင်းမှာရှိတယ်ချွေးညက်ကတော့မိုင်းတို့ကပြောအသွင်မတူဘူးလေမိုင်းအသွင်မတူဆိုတော့သူငိုတဲ့ယူလာမသိဘူးလားမိုင်းပြောအသွင်မတူဆိုတာအခုယူတဲ့မိမသူနဲ့အသွင်တူတယ်လေဖဲဖို့တာချင်းနဲ့တူတယ်လေအကုန်လောက်တက်တယ်လေမိုင်းကဖဲကဘာဘယ်လိုမှလည်းမသိစားလည်းမတက်တော့ဘယ်ရနဲ့ဘယ်လိုပေါင်းရတာမသိဘူးသူကရိုက်တာတော့ကြည့်တာပဲဘယ်လိုမှမသိဘူး
ရုံးတော့ရုံးကန်မလေးဈေးရတော့မိုက်ဈေးပန်းတော့ရောင်းလို့မရဘူးနော်အိမ်မှာရှိတဲ့ဝက်လေးလည်းမိုက်အိမ်တွေလည်းအကုန်လုံးဝါးထထွက်ရောင်းတော့ကလေးတွေစားဖို့တောက်ဖို့တော့ကိုထမင်းလေးဆိုရင်တော့30ပဲကျန်တော့တယ်မိုင်းမှာအားလေးဝက်ဖို့တယ်သူများကြီးမှာတော့တောင်းတော့တောင်းတာတယ်တော့ကြာလို့ရှိရင်ထမင်းလေးပေးပါလို့ဆိုပြအဲဟိုဟာကလေးတော့ကိုအခုလောတယ်မှာတော့မိုက်တနေ့တာတနေ့တော့အခုလောတယ်တော့နည်းနည်းဖြည့်ရှင်းလို့ရတာပေါ့ဟိုရက်ကဆိုလို့ချင်းမလေးရဲ့ဟိုပတ်စံလေး300ပဲရှိတယ်ဈေးသွားတော့မိုက်လေးကလေးတော့စားဖို့တဲ့ဆိုပဲလို့လို့သွားဝယ်တာပေါ့ဒီ300လေးပဲရှိတယ်လို့မိုက်စိတ်တယ်တော်တော်လေးမမြင့်တာအဲ့300လေးနဲ့ထွက်လက်ထွက်သွားအောင်ကလေးတွေတနေ့ငါဘာနဲ့ကျွေးရမလဲကျွေးစရာလည်းပတ်စံတပြားမှမရှိဘူးလေဒီ300လေးနဲ့ပဲဒီနေ့တနေ့ကောင်ငါတို့တာမီတွေစားရမှာပေါ့အဲ့နဲ့ဆန်လည်းမရှိဘူးမလေးရဲ့အာနဲ့မိုက်ထွက်လက်ထွက်သွားတော့တော်တော်တည်းလမ်းမလေးအာ9နိုင်ခွဲပဲရှိသေးရဲ့မိုက်ပတ်စံ1000လေးကောက်ရလို့မိုက်မလေးတော်တော်လေးဝမ်းသာလာအဲ့နောက်မှတော့ထိုင်ငိုပြေးလိုက်တာမိုက်သေးလားတော်တော်မှစိတ်မကောင်းတော်တော်ဖြစ်တာသိလားအာနဲ့ကလေးတွေမိုက်စက်သားလေးဝယ်လာပြီးတော့စက်သားလေးသူတို့ပြုတ်ချချောပြေးသူစားလာတော့ကြာပြီပြီးလည်းပြီးတော့ငါပြောသေးတယ်တပြိဝယ်လာကျန်တဲ့ကမိုက်ဆန်ဝယ်တယ်အဓိကကလေးစားဟုတ်နောက်ဆုံးမရှိရင်တော့ဆံပြုတ်ပြုတ်သားလိုက်ရပြီတော်တော်မစိတ်မကောင်းတော့ဖြစ်တယ်ညီမရေဘယ်လိုပြောပြရမလဲတော့မသိကလေးတွေမစားတဲ့ရေချက်လူချင်းမိုက်တုံးလည်းစိတ်မကောင်းပြီအမိုင်းမရေတောက်ပြီးနေနေတဲ့နှစ်ရက်သုံးရက်ကလေးတွေကိုပဲအဓိကထားပြီးတော့ရုံးနေတယ်သူများမုတ်စားရင်လည်းသူတို့စားကျင်တာဘောမေမေမုတ်စားမယ်မုတ်စားမယ်နဲ့မိုက်အသေးတိုင်းဝယ်မကျွေးနိုင်မယ်တသေးတော့ဝယ်ကျွေးနိုင်တော့ကလေးတွေကိုစူးစားပေးပါလေမိုက်အခုဆိုတပတ်မှကလေးတွေကအသားလေးတသိဟင်းတော့မစားအောင်သူတို့ကပဲပြုတ်နဲ့စားလိုက်သိရမလားဒါကြောင့်အာလူဟင်းလေးနဲ့စားလိုက်လို့ပါပဲမိုင်းသားသမီးလေးတွေကိုမိုင်းမမရမကတော့ရုံးကပ်ပြီးတော့ကျွေးနေပါမယ်မလေးလှုပ်ပေးချင်တာတော့ညီမလေးရဲ့သူတို့အခုသုံးနှစ်သေးလို့ရှင်သူတို့ကြောင်းတိုင်းတက်ချင်တယ်အခုဆိုလည်းကြောင်းတက်ချင်တယ်နည်းနည်းတပဲရှိတန်းတကြော်ပဲရှိသေးတယ်မမေးကြောင်းတက်မယ်ကြောင်းတက်မယ်နဲ့သုံးနှစ်ပြည့်သမီးတို့ထားပေးမှာလို့အားကြောင်းဟိုအကြီးမလေးတော့လည်းမိုင်းနှစ်နှစ်တည်းအကြောင်းပို့ထားတာမူကြိုးအဲ့တော့အဲ့တမိုင်းမှာကြတော့နှစ်နှစ်တည်းလက်ခံတယ်။ဒါပေမဲ့ဒီကလေးကြတော့မိုင်းမှာပတ်စံမရှိတော့ဘလို့သွားပို့လို့ရမှာလား။ကြောင်းလေးပို့ထားဆိုတော့မိုင်းတစ်ဖက်ကလှုပ်လေးပါလေပြေးသေးလေးပါပြေးရောက်လို့ရတာမဟုတ်ရဲ့။ရုံးကန်တာလည်းနည်းနည်းအဆင်ပြေတာပေါ့။အခုတော့ကလေးတွေနဲ့မိုင်းမှာဘဲသွားသွားတွယ်တွယ်သိရမှာလား။နောက်ဆုံးဒီနောက်ငွေကြီးချက်မုံလေးပဲသွားဝင်ချက်မုံလေးပဲသွားပြေးဝင်အောင်တခါကလေးတွေခေါ်ဝါပြန်ရောက်တွယ်တွယ်နဲ့နှစ်ယောက်စလုံးသွားတဲ့ရက်မှာကလေးတွေကတော့မိုင်းမကျွေးနိုင်တော့တော်တော်လေးစိတ်မကောင်းဖြစ်တာတော့အမှန်ပဲ။ဒါပေမဲ့လည်းကိုမမလုံနိုင်တော့လေဒီလိုပဲကြည့်နေရတာပေါ့လေ။တချင်တော့သူတို့ကဆက်နေရသည်သူ့ဖေဖေကပါလိုက်မုံလေးစားရတယ်ထမင်းလေးစားရတယ်ကောင်းကောင်းမွန်မွန်စားရတယ်အခုချိန်မှကျတော့ကလေးတော့မစားရဘူးပေါ့စိတ်ထဲတော့မကောင်းပေါ့ဒီတဲ့အဲ့တော့မိုင်းဘာမှမလုပ်တတ်ဘူးလေဒါပေမဲ့ဒီရက်ွက်ထဲမှာသူများကရင်လူတစ်ပိုင်းတုံတော့တွားတက်ပြီးကျွေးရယ်ကလေးစားရတယ်ပေါ့ပြင်စင်တာတော့မရှိပါဘူးညီမကြီးရယ်မိဖွားဖို့လည်းမိုင်းတော့အတုံးဇရိတ်တွေတော့လိုတာပေါ့ညီမကြီးမိဖွားဖို့အတွက်လည်းလိုတယ်အခုဆိုလို့ချင်းဟိုကလနည်းနည်းရင့်လာပြီဆိုတော့ဘယ်လိုပြောမလဲတိတ်ပြီးကုန်းကွာပြီးလုံကင်တဲ့အလေးပင်တွေမှပြီးတော့အဲ့လိုအားနဲ့မနဲ့လောက်ရမယ်အလိုမျိုးတွေကြာမလုံနိုင်ဘူး။ဒီဘက်တချမ်းဆိုမိုင်းလေဖြတ်တယ်လို့ပဲညဆိုဖြစ်ဖြစ်နေခြေလောက်ကလက်ကောထုံထုံကျင်ကျင်နဲ့ဖြစ်နေတာ။အဲ့လိုမျိုးအခုတနေ့ကဘိုက်သွားပြတော့ဆရာဝန်တွေကပြောရတာတော့စီချိုရှိတယ်လို့ပြောတယ်မိုင်း။အာသူ့ရဲ့တစ်ထက်စစ်ခိုင်းတာနဲ့မိုင်းကပတ်စံလည်းမရှိတော့မိုင်းနောက်မှစစ်တော့မယ်ဆိုပြီး။အာလားတလားပြည့်လို့ရှိရင်တစ်ခေါက်ပြန်ပြမှာဟိုကဖြစ်မှာ။ဈေးတွေလည်းဝယ်တောက်ခိုင်းတာလေအဲ့ဒါမိုင်းမတောက်ရသေးဘူးလေ။ပတ်စံလည်းတပြားမရှိဘူး။ဒီကမိုင်းသားသမီးလေးစားဖို့တည်းပဲရေးကြည့်တယ်လေ။ဥရာပေါ့ညီမကြီးရဲ့လို့ပြောမအနားနေလာလို့ရှိရင်ငါခလေးမှုလို့ရှိရင်ပတ်စံမရှိရင်ဒုက္ခပဲဆိုပြီးအဲ့လိုမျိုးအတွေးတွေတော့ပူတာပေါ့နေ့တင်နေမြ။ပြီးတော့ခလေးတွေအတွက်ကိုလည်းတတနေ့နေ့အဲ့လိုမျိုးစားပါမလားနောက်တနေ့အဲ့လိုမျိုးကြောင်မိုင်းအိတ်မပြောလိုက်တဲ့အများကြီးရှိပါလေ။မိုင်းနေရင်ညဆိုရင်၃နိုင်ဆိုမိုင်းနိုးနေပြီ။အဲ့ဒီကတော့ရောက်။ပြန်အဲ့လိုမရတော့ဘူး။အဲ့လိုလျှောက်တွေးနေရတာပဲလေ။အမကတော့ဟိုရှေ့လျှောက်ကိုတော့မိုင်းကလှုပ်ချင်တာတော့မိုင်းရင်တော့ကိုယ့်ရရောင်းခဲ့ဘူးလို့ကိုယ့်ရရောင်းချင်တယ်ဗောနော်။ကိုယ့်ရလေးတော့ရောင်းချင်တယ်အဲ့လိုမျိုးနေရာလေးတစ်ခုလေးကွင်းရလေးတခုရောင်းနေဆိုရင်တော့မိုက်ရကွင်းရပဲရောင်းခဲ့ဘူးတော့ရင်တော့အားကြောင်အဲ့ဒါပဲလုပ်တတ်တယ်ဖောက်တယ်အမြင်နဲ့ရှိမှလေမရှိတော့ဘာမှလုပ်လို့မရအောင်လည်းနေတော့ထင်းနေရမိုက်လှုပ်ရှင်ရသူတို့ကကန်ထိုက်ပြီးတော့အဲ့ကန်ထိုက်ကကြတဲ့အတူကြလေးလေးအဲ့ရမိုက်ရကောက်ပေးထားတယ်အာသွားတယ်ရထင်းနေရမိုက်ဟိုကနေစက်ကန်းငှားလာတာ9000တော့ပေးရတယ်မောင်လေးဟိုဟာသမိုင်းရနေပဲလေခွဲကြံတလန်းနေရောင်းတော့အဲ့လိုအစည်းလေးစီးလိုက်တယ်ညီမလေးကဇီးကိုဟိုကလက်လီတော့လာဝင်နေကြခလေးတွေဒီနေ့မှတော့900ဘောကလည်း200ဘောလည်းနေပေါ့တစည်း100ရောင်းအဲဖောက်တဲ့သမားတွေကြတော့80နဲ့ဝေးတာဒါပေမဲ့ဒါလေးခုတ်ထားတဲ့ခါကျတော့ကိုအလုံးနည်းနည်းဟိုဟာဖြစ်တဲ့ခါကျပတ်စံတစ်ဘက်ကလည်းထွက်ချတာနဲတဲ့ခါကျတော့ဒီဘက်ကဟာလေးလာဝင်တာလေးနည်းနည်းတုံးရတာပေါ့။ဟာရှိတယ်ဆိုမိုင်းအဲ့ပလုံပောက်တာပဲရှိတယ်မောင်လေး2ရက်3ရက်မှတောင်း3000လောက်ပဲရတယ်။ကိုကမကောက်တတ်ဘူးလေသူများကြတော့အကျိုးကြတဲ့ပဲရှာမိုင်းမလုပ်တတ်ဘူးလေ။ဘယ်ကရောင်းရတဲ့ပစ္စည်းမလဲမိုင်းလည်းမသိဘူး။ကြည့်တော့ကြည့်တာပဲကော်ဆိုရင်တော့ရောင်းရမယ်ထင်တာပဲဗီယာဘူးဘုံပဲတွေ့ရင်တော့ကောက်တချို့ကကြာတော့မရောင်းရဘူးလို့သိတယ်ကွာခလေးနဲ့ကွာမလို့နှစ်နှစ်ပြည့်သွားပြီနှစ်နှစ်နည်းနည်းကြော်ဘူးကွာနော်
ဒီစင်မမနှစ်နှစ်ပြည့်ွာအမွာလေးတွေဟွာယောက်ျားလေးအကြီးဟွာမိန်းကလေးအငယ်ဘုံရကုန်ဟွာ၄လကျော်၅လတည်းရောက်ပြီထွက်သွားတာက၃လကျော်ဝိုင်းလေဟုတ်ဆိုဒါကြောင့်မောင်လေးဟိုနှစ်လန်းတို့ဘာလို့အဲ့အဖြတ်ဒီမှာရှောက်ရှောက်ကောက်တာမိုင်းတို့ခုနှစ်လန်းဈေးဘက်ဒီပါလေးကောင်မောင်လေးသွားကောက်တာကကြကိုကမြောင်းနဲ့ဆင်းလို့ချင်းကားတွေပိုင်းနဲ့ဆိုကလေးတွေလှန့်ကြည့်နေရသေးရဲ့ကိုကအောက်တာဆင်းပြီမယ်လေကားတွေပိုင်းနဲ့ဆိုတော့လေသူတော့ကားလောင်ထွက်ထွက်သွားတော့တတိတော့ထားပြီးကြည့်နေရတာပေါ့သွားလိုက်လိုက်ဘာစွန့်ခွေးနေအဲ့လိုပဲကိုကဟိုမြောင်းနဲ့ရောက်နေသူတော့အပေါ်မှာဆိုတော့ကားတွေဖြစ်ဖြစ်သွားနေတော့လေဟိုကဘုန်းနံပါတ်ကမိုင်းရလိုက်၄၃တိ၉၉၃ညာ၂၅မိုင်းဟိုးရင်နဲ့အပြိုလေးကကင်လာတဲ့ဖို့အဲ့နံပါတ်ကပဲအဲ့တခုပဲ၄၃တိ၉၉၃ညာ၂၅ပြောအိမ်လေးစာကြတော့မရဟိုကအင်းစိန်ကန်းနာအနာဘရောက်ရှိဝါလန်းအိမ်နံပါတ်က115မိုင်းနွဲ့နွဲ့ဝင်းခေါ်ဟိုဘက်ကလာလဲရဘင်းနံပါတ်ကလာလဲရတယ်ဘင်းနံပါတ်ကလာလဲရတယ်ဒီဘက်ကအင်းစိန်ဘက်ကလည်းလာလဲရတယ်ခေါ်ထပ်ပြောချင်တာပြောတော့မိုင်းအရှိရှောက်ပြောတော့ဒီယောက်ျားတက်ကိုတော့လုံးဝမျှော်ဖို့တော့မရှိတော့ဘူးလုံးဝလည်းစီစဉ်မရှိဘူးသူ့ကိုလည်းလက်ဝဲလည်းမခံဘူးလာလို့ရှိလို့ရှိရင်မိုင်းသားသမီးလေးတွေကိုမိုင်းအဓိကကြည့်ရှုတော့မိုင်းသားသမီးလေးတွေရှိနေမိုင်းဘဝအားတက်တယ်ဒါပဲချစ်ချောက်ဒီကလေးလေးဘိုက်ထဲကမွေးတာလေကလေးလေးကိုလည်းဒီလိုပဲမိုင်းကျူတူထောင်ပေးပါမယ်မိုင်းမရမကဒါမဲ့အဲ့လိုပေါ့နော်နည်းနည်းပါးပါမိုင်းကမယုံနိုင်တဲ့အတွက်ကြောင့်လူရှင်လေးရှိနေတော့ပူကောင်းတာပေါ့ညီမလေးခုချိန်လေးတော့မိုင်းကတော့အဆင်မပြေသေးဘူးညီမလေး